မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့နိုဝင်ဘာလ18ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ16မီတာ 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျမအာလူပါဒီနေ့သတင်းတွေတဲမှာတော့ရှမ်းပြည်နယ်တောင်ပိုင်းဂရီနီနယ်စပ်မိုးပြဲဒေသအခြေဆိုင်စစ်ကောင်စီရဲ့ခမာရ518အပါဝင်စစ်တပ်ခြေကုပ်စခန်း9ခုနဲ့အတူလက်နက်ခဲယံအများပြားကိုသိမ်းယူနိုင်ခဲ့တယ်လို့စစ်စင်ရေးမဟာမိတ်အင်အားစုတွေကသတင်းထုတ်ပြန်ထားပါတယ်။နိုင်ငံတဝန်းစစ်ရေးအထည်နာနေတဲ့စစ်ကောင်စီတပ်ကိုပြည်သူတရက်လုံးပါဝင်တဲ့လူထုတိုက်ပွဲဖော်ဆောင်တော့မယ်လို့ကရင်အမျိုးသားအစည်းအရုံး KNU ကအသိပေးထုတ်ပြန်လိုက်ပါတယ်။သတင်းလွှာတွေတင်းမှာတော့လိုက်ကော်တိုက်ပွဲကြောင့်ထွက်ပြေးလာတဲ့စစ်ဘေးရှောင်တွေကိုရှမ်းပြည်နယ်တောင်ပိုင်းကပြည်သူတွေအနေနဲ့လက်ခံပေးဖို့ဘာကြောင့်တောင်းဆိုရတာပါလဲ။ရှေးတန်းစစ်မျက်နှာပြင်တွေကစစ်ကောင်စီတပ်တွေဘာကြောင့်စစ်ကိုမရနိုင်တော့တာလဲဆိုတာနဲ့မော်လမြိုင်တပ်ကတို့မှာဘလို့လုံခြုံရေးစိုးရိမ်ချက်တွေရှိနေတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းနယ်ဂရီနီပြည်နယ်စမိုးပြဲဒေသအခြေဆိုင်စစ်ကောင်စီခမာရ518အပါဝင်စစ်တပ်ခြေကုပ်စခန်း9ခုနဲ့အတူတဲနဲ့ခေယအများပြားသိမ်းယူနိုင်ခဲ့တယ်လို့စစ်စင်ရေးမဟာမိတ်အင်အားစုတွေကသတင်းထုတ်ပြန်ထားပါတယ်။တိုက်ပွဲဖြစ်ပွားခဲ့တဲ့9ရက်တာအတွင်းမှာစစ်ကောင်စီဘက်ကလေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း30ထက်မနည်းလက်နက်ကြီးအလုံးကြီး900ကျော်ပစ်ကူပေးခဲ့ပေမဲ့တော်လန်ရေးအင်အားစုတွေကိုဟန့်တားနိုင်တာတော့မရှိဘူးလို့ဆိုပါတယ်။အဲ့လိုစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်အရက်သား၄ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့ပါတယ်။တော်လိုင်းရင်အားစုတွေဟာစစ်ကောင်စီရဲ့ခမရ518ဝါလီစုဖာလိုင်းဒုံဒူထံဘွဲကုံ3ဘွဲကုံ1ညောင်ဝိုင်းပီကင်းကောခုဆောင်ကားနဲ့စီကားစားတဲ့နေရာတွေမှာခြေကုပ်ထားတဲ့စစ်တပ်စခန်းတွေကိုသိမ်းပိုက်နိုင်ခဲ့တာပါ။အဲ့ဒီထဲကခမရ518တပ်စခန်းဟာမိုးပြဲမြုပ်ကစက်တော်ရတောင်ကုန်းမှာတနစ်ကြော်ကြာခြေကုပ်ယူထားတဲ့တပ်စခန်းတစ်ခုဖြစ်တယ်လို့စစ်ရေးရအရေးပါတဲ့နေရာတစ်ခုဖြစ်တယ်လို့တော်လိုင်းရင်အားစုတွေကပြောပါတယ်။လက်ရှိမှာတော့ဖဲခုံနဲ့မိုးပြဲတိုက်ပွဲမှာစစ်ကောင်စီတပ်သားတွေလက်နက်စွန့်ခွာထွက်ပြေးတာတွေရှိနေတဲ့အတွက်တော်လိုင်းရင်အားစုတွေကနေမြေရှင်းလင်းရေးလှုပ်ဆောင်နေတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်နိုင်ငံတဝန်းစစ်ရေးအထည်နာနေတဲ့စစ်ကောင်စီတပ်ကိုပြည်သူတရက်လုံးပါဝင်တဲ့လူထုတိုက်ပွဲဖော်ဆောင်တော့မယ်လို့ကရင်မျိုးသားအစည်းအရုံး KNU ကအသိပေးထုတ်ပြန်လိုက်ပါတယ်။လက်ရှိဖြစ်ပေါ်နေတဲ့နိုင်ငံရေးစစ်ရေးအပါဝင် KNU ရှေ့ဆက်ဖော်ဆောင်သွားမယ်လုပ်ငန်းစဉ်တွေနဲ့ပတ်သက်ပြီးဒီကနေ့နိုဝင်ဘာလ18ရက်နေ့ကပြည်သူလူထုကိုပြောကြားရမှာ KNU ပြောခွင့်ရဘဒူစောတော်နီကထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။စစ်ရေးဘက်မှာပြင်းထန်တဲ့ရိုက်ခတ်မှုတွေကိုခံနေရတဲ့စစ်ကောင်စီကိုပြည်သူလူထုနဲ့အတူတလိုင်းပြီးတလိုင်းနိုင်ငံရေးစစ်ရေးတန်တမာရေးတိုက်ပွဲတွေဖော်ဆောင်တော့မယ်လို့ KNU ကအသိပေးခဲ့ပါတယ်။ဒါအပြင်စစ်တပ်ရဲ့အခြေအနေဟာနိုင်ငံတဝန်းတိုက်ပွဲတွေကြောင့်စစ်ကူမပေးနိုင်တော့တဲ့အခြေအနေတွေအထိရောက်ရှိသွားပြီလို့ဘဒူစောတော်နီကပြောပါတယ်အာနာသိန်းကာလအတွင်း KNU နေမြေမှာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတို့အကြားနှစ်ဖက်တိုက်ပွဲပေါင်းတပေါင်းကျော်အထိဖြစ်ပွားထားပြီးစစ်ကောင်စီဘက်ကဗိုလ်မှူးချုပ်အဆင့်အပါဝင်တပ်ဖွဲ့ဝင်တပေါင်းကျော်ကိုတုတ်တင်နိုင်ခဲ့တယ်လို့ဆိုပါတယ်ထိုင်းနိုင်ငံနဲ့နယ်စပ်ထိစပ်နေတဲ့ဂရီနီဗီဆိုတရှားမြို့နယ်ထဲကတော်နိုကူစစ်ဘေးရှောင်စခန်းကိုနိုဝင်ဘာလ15ရက်နေ့ကစစ်ကောင်စီရဲ့တပ်စခန်းတွေကနေလက်နက်ကြီးပစ်ခတ်တာကြောင့်ထိုင်းနိုင်ငံပက်ချန်းထဲကိုတတိယကြိမ်ထပ်မံထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်စစ်ကောင်စီတပ်ကနေလက်နက်ကြီးတွေ၃လုံးထက်မနည်းပစ်ခတ်လာပြီးစစ်ရှောင်နေအိမ်တွေကိုထိမှန်တာတွေရှိခဲ့တယ်လို့ဆိုပါတယ်လူအထိအခိုက်မရှိသေးပေမဲ့စိုးရိမ်စိတ်တွေကြောင့်တော်နိုကူစခန်းကစစ်ရှောင်ပြည်သူတွေဟာထိုင်းနိုင်ငံပက်ချန်းကိုထွက်ပြေးလာကြပါတယ်ထိုင်းနိုင်ငံတပည့်ချမ်းကိုထွက်ပြေးတင်းရှောင်လာသူတွေကလက်ရှိမှာ300ဝန်းကျင်လောက်ရှိနေပြီးရုတ်တရက်ထပ်မံတင်းရှောင်ကြရတာကြောင့်လိုအပ်တဲ့ပစ္စည်းတွေကိုမတည်ယူနိုင်ခဲ့ဘူးလို့စစ်ရှောင်မျိုးသမီးမော်စိုးမြာကပြောပါတယ်တော်နိုကူစစ်ပေးရှောင်စခန်းဟာပြီးခဲ့တဲ့နိုဝင်ဘာလ5ရက်နေ့ကထိုင်းအာဏာပိုင်တွေရဲ့ဖြစ်အားပေးမှုကြောင့်ဂရီနီပြည်တွင်းကိုပြန်သွားခဲ့ကြတာဖြစ်ပြီး10ရက်ကြာမှစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ထိုင်းနိုင်ငံအတွင်းကိုပြန်လည်ရောက်ရှိလာတာဖြစ်ပါတယ်
ရှမ်းပြည်လားရှိုးမြို့နယ်မှာစစ်ကောင်စီတပ်ရဲ့လေကြောင်းဘုံကျဲမှုထဲအမျိုးသမီးနှစ်ယောက်ထိမှန်သေဆုံးသွားပါတယ်။လားရှိုးမြို့နယ်ကွန်းချမ်းရွာကိုတနေ့ကနေခင်းပိုင်းမှာစစ်တပ်ကလေကြောင်းကနေဘုံကျဲခဲ့တာကြောင့်အသက်40အရွယ်နမ်ပီးဆိုတဲ့အမျိုးသမီးအိမ်ထဲမှာပဲပွေးချင်းပြီးသေဆုံးသွားခဲ့တယ်လို့အသက်50အရွယ်နန်ခမ်းဆိုတဲ့သူကတော့ပြင်းထန်ဒဏ်ရာတွေနဲ့ဆေးကုသမှုခံယူနေရင်သေဆုံးသွားပါတယ်။သေဆုံးသွားတဲ့သူတွေရဲ့ရုပ်အလောင်းကိုတော့ကိုကန့်တပ်ဖွဲ့ MNDAA ကမြေမြုပ်တင်းချိုပေးခဲ့တယ်လို့ဒေသခံတယောက်ကပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာတစ်တုံများနှစ်ခွန်စစ်စင်ရေးတဲ့အရက်သားသေဆုံးမှုအယောက်40ကျော်အထိရှိနေပြီးစစ်ဘေးရှောင်ပြည်သူကတော့တထောင်နီးပါးရှိနေတယ်လို့မြေပြင်မှာကူညီပေးနေသူတွေကဆိုကြပါရယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပြီးသွားမှာပါ။ကယားဂရီနီပြည်လိုက်ကော်မြို့နယ်အတွင်းမှာပြင်းထန်နေတဲ့တိုက်ပွဲတွေကြောင့်ရှမ်းပြည်နယ်တောင်ပိုင်းကိုတင်းရှောင်သွားတဲ့ဂရီနီစစ်ဘေးရှောင်တွေကိုရှမ်းပြည်ကလက်ခံပေးဖို့လိုက်ကော်မြို့ကတင်းရှောင်သွားသူတွေကတောင်းဆိုနေကြပါတယ်။အသေးစိတ်ကိုတော့ကနရဝတီ Time ကမော်လင်းမြာကစူးစီးထားပါတယ်။နိုင်ငါသားစစ်စီရေးကပ်ပြားနှိမ့်မြေဆောင်ကယားပြည်နယ်သားကင်ဆောင်သူတွေကိုလက်မခံကြောင်းကြားသိရတာကြောင့်လက်ခံပေးစီလိုတယ်လို့လိုက်ကော်ဒေတာခန်တွေကပြောပါတယ်။လွိုက်ကော်မှာရှမ်းပြည်နယ်တောင်ကြီးမြို့ကိုတွားရောက်တိတ်ဆောင်ဖို့တွားရောက်ခဲ့တဲ့သူတို့ဦးကတော့အခုလိုပြောပါတယ်။နိတေဆလမ်ခံပြီးတဲ့ချမတော့လည်းကနေတော့မဟုတ်ဘူးနော်။သူတို့တောင်းဆိုတဲ့စီပြီးမှနေမှာ။ဒီတောင်းဆိုမှာကလေးတွေတက်ကြီးတွေပါတယ်ဆိုတော့မရ။ဒါကြောင့်တောင်းဆိုချင်တယ်။စစ်ပြေးလာတဲ့သူတွေကိုလက်ခံပေးဖို့ပါ။ဒီချိန်အားလုံးကစိတ်တရားတွေရထားတယ်လို့အာကုတ်တကြီးနဲ့တခြားပြည်နယ်ကိုစစ်ဆောင်လာကြတာပါ။တောင်ကြီးမြို့တွင်းမှာတော့ရက်ွက်အုပ်ချုပ်ရေးမှုတွေကလက်မခံဖို့မှာကြားထားတာရှိပေမဲ့လက်ခံပေးသူတို့ချို့လည်းရှိနေတယ်လို့တောင်ကြီးမြို့ခံတဦးကပြောပါတယ်။စစ်ပြီးရှောင်းဝင်ဆိုလက်မခံခြင်းကိုအလင်းလာတဲ့ပုံစံတင်းနေလာတဲ့ပုံစံအလုပ်ပြောတော့ရသွားတယ်ပေါ့နော်။ဒီနန်းစီတီအန်ရေးဆိုရင်လည်းပြောလို့ရတယ်။လွိုက်ကော်မြို့တွင်းတိုက်ပွဲတွေပြင်းထန်လာမှုကြောင့်နေရစွတ်ခွာတဲ့လွိုက်ကော်ပြည်သူတောင်းနဲ့ချီရှိနေပါတယ်။စစ်ကောင်စီကနေစင်နေအမျှလူနေရက်ွက်တွေလက်နေကြီးပြစ်ခတ်မှုတွေပြုလုပ်နေတာကြောင့်နေအိမ်တွေပျက်စီးဆုံးရှုံးမှုများပြားပြီးအသက်အန္တရာယ်ကိုစိုးရိမ်နေရတာကြောင့်ရှမ်းပြည်နယ်တောင်ပိုင်းကိုတိတ်ရှောင်နေကြသူတွေများနေပါတယ်။ဒီမင်းနိုင်ငံကိုကနေထွက်လာတဲ့လူများပြီးဒီမြို့ကြီးမြို့ပေါ်တစ်ဆောင်ကြီးကားပြီးလက်တိုင်းစီပြီးကြည့်နေရတာပြည်သူတို့အိမ်ကိုခွေးဆိုနေသူတို့ကတော့ခေါ်တော့နေအခုဒီအိမ်ကခြံထားရရှိရပါမစောနာမျိုးကြီးရတရားလို့ဆိုတာကဘာလို့ဒီလိုမျိုးကိုကြည့်ပြီးတော့ဝန်နေရလဲဒီလိုမျိုးနေရလဲစက်တွေရည်လိုက်ကောင်းလို့လက်ရှိမှာတော့တောင်ကြီးမြို့ကလက်မခံတယ်လို့ရှမ်းပြည်နယ်တဲကနီးဆက်ရရွာတချို့လဲလက်မခံပေးဘူးလို့လွိုက်ကော်ကနေဆစ်လျှောက်လာသူတူဦးကပြောပါတယ်ညတဲ့သူပြီးမဝင်တာဘယ်လိုတောင်းပန်ပြန်မရပါဘူးရှင်ခွေးပြီးလို့မရလို့ပဲပြောတယ်ရွှေညောင်မြို့နယ်နဲ့အောင်ပန်းမြို့ကပရာဟိတအဖွဲ့တချို့ကစစ်ဘေးရှောင်တွေကိုလက်ခံကူညီပေးနေတာတွေရှိတယ်လို့သိရပါဗျ။တိုက်ပွဲဖြစ်ပွားနေတဲ့ရွှေတန်းစစ်မြေပြင်တွေကိုစစ်ကောင်စီတပ်ကစစ်ကူမပေးနိုင်တော့တဲ့အခြေအနေကိုရောက်ရှိလာနေတယ်လို့ကယားဂရီနီပြည်တိုက်ပွဲမှာလက်နက်ချအညံ့ခံခဲ့တဲ့ဗိုလ်ကြီးကောင်းမြတ်ကိုကဝန်ခံပြောဆိုလိုက်ပါတယ်။သတင်းအပြည့်စုံကိုတော့သတင်းနဲ့မီဒီယာကွန်ရက်သတင်းဌာနကကိုပီတာကတင်ဆက်ပေးထားပါတယ်။ကရီနီမျိုးသားများကာကွယ်ရေး KNDF ရဲ့မနေ့ကထုတ်ပြန်တဲ့ရုပ်တံထဲမှာဗိုလ်ကြီးကောင်းမြတ်ကိုကပြောဆိုသွားတာဖြစ်ပါတယ်။အဲကနေမှစပြီးတော့ကျွန်တော်စစ်ကူတော့တောင်းနေမြတ်တက်ဒါပေမဲ့တက်ကူကညနေ3နာရီပေါ်မလာဘူး။စစ်ကူမပေးလာတဲ့အတွက်လက်နက်ချညှန့်ခံလိုက်တာဖြစ်တယ်လို့သူကအခုလိုဆက်ပြောပါရတယ်။ပေါ်မလာနဲ့ကျွန်တော်လည်းဟောဒါဒီခုအဖွဲ့ကြီးကကိုဘောဘူးဘယ်တော့မှဟိုဟာမဖြစ်ပေးနိုင်ဘူးလားဆိုပြီးတော့ကျွန်တော်လည်းလက်နက်ချဖို့ဆုံးဖြတ်လိုက်တယ်။ကယားဂရီနီပြည်နယ်လွိုက်ကော်တက္ကသိုလ်ဝင်းသွင်းမှာတပ်ဆွဲထားတဲ့စစ်ကောက်စီတပ်ဖွဲ့နဲ့ဂရီနီတော်လှန်ရေးတပ်ပေါင်းစုတို့အကြနိုဝင်ဘာလ23ရက်နေ့ကစပြီးတိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့တာလို့ဗိုလ်ကြီးကောင်းမြတ်ကအခုလိုဆက်ပြောပါရယ်။တော့ဟိုဟာပေါ့နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်တဲ့အချိန်မှာ23ရက်နေ့ညရက်ဖြစ်တာပေါ့နော်။23ရက်နေ့ညရက်ဖြစ်ပြီး24ရက်နေ့မနက်
ဆယ်နှစ်ခွဲလောက်မှာတို့နဲ့ဟိုနေရာ၄နှစ်ငါတရင်နဲ့ကျွန်တော်ခမ6နှစ်နှစ်ရင်ပေါင်းဟာတရင်မှုရောဒုတိယမှုရောမရှိတော့ဟိုကျသွားပြီပေါ့နော်ဒါသာကြီးကျွန်တော်ဦးစီးပြီးတော့အကောင်းဆုံးလို့ပါပေါ့၄ရောက်လောက်ပဲရှိတော့တယ်ကျန်တဲ့လူကလူနာကြီးဖြစ်နေလိုက်ကောတက်ကတော်ဝင်ထဲမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ရဲ့တမ66လက်အောက်ခံခမရ415နဲ့ခမရ6တပ်ရင်းတို့ကိုအပြစ်တက်ချိန်မုံနေတော့တပ်ခွဲမှုဘူးကြီးကောင်းမြတ်ကိုဦးစီးတဲ့နောက်ဆုံးလက်ချက်တပ်ဖွဲ့ဝင်စစ်သား32ဦးတို့ဟာနိုဝင်ဘာလ15ရက်နေ့ကလက်နက်ချအညံ့ခံခဲ့တယ်လို့ KNDF ကထုတ်ပြန်ထားပါတယ်။အဲဒီတိုက်ပွဲအတွင်းခမရ415ကတပ်ရင်းမှုနဲ့ဒုတပ်ရင်းမှုအပါအဝင်တရင်တရင်လုံးနီးပါးတည်ဆုံးခဲ့ပြီးခမရ6ရဲ့အင်အားတဝက်နီးပါးကိုခြေမုံနိုင်ခဲ့တယ်လို့လည်း KNDF ကပြောပါရယ်စစ်ကောက်စီရဲ့တပ်သားတွေအပြင်ရဲတပ်ဖွဲ့ဝင်တွေတဦးချင်းပဲဖြစ်ဖြစ်အစုအဖွဲ့လိုက်ပဲဖြစ်ဖြစ်ဌာနအလိုက်တရင်အလိုက်ပြီးသူ့ဖက်ပူပေါင်းပြီးလက်နက်ချမယ်ဆိုရင် KNDF အနေနဲ့ကောင်းမွန်နှွေးထွေးစွာကြိုဆိုသွားမှာဖြစ်တယ်လို့ KNDF ကပြောဆိုထားပါရယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဂရင်းနီပြည်နယ်ထဲမှာရှိတဲ့လွိုက်ကော်တက္ကသိုလ်ကိုတော်လိုင်းရင်အာစုတွေတင်ပိုက်ပြီးတဲ့နောက်မော်လမြိုင်တက္ကသိုလ်ကနန်း CDM ဆရာဆရာမတွေနဲ့ဝန်ထမ်းတချို့နေရာပြောင်းရွှေ့နေထိုင်တာတွေရှိလာတယ်လို့တန်လွင် Time ကစုံစမ်းသိရှိရပါတယ်။အသေးစိတ်ကိုတော့ Christina ကသတင်းပေးပို့ထားပါတယ်ရှင်။စစ်ကောင်စီခန့်မော်လမြိုင်တက္ကသိုလ်ပါမောက်ခါချုပ်ဟာနိုဝင်ဘာလ15ရက်နေ့ကအရေးပေါ်အစည်းအဝေးတစ်ရက်ခေါ်ယူကျင်းပခဲ့ပြီးတက္ကသိုလ်အတွင်းလုံခြုံရေးတင်းကျပ်ဖို့နဲ့အပြင်လူတွေမဝင်ရောက်နိုင်အောင်စစ်ဆေးဖို့ညွှန်ကြားလာတာပါ။အဲ့ဒီအစည်းအဝေးဟာလာမယ့်ရက်ပိုင်းအတွင်းမော်လမြိုင်တက္ကသိုလ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေကလာရောက်တိုက်ခိုက်မယ်အကြောင်းကြားစာပေးပို့ခဲ့တဲ့ဆိုပြီးအရေးပေါ်အစည်းအဝေးခေါ်ယူကျင်းပခဲ့တာပါ။အစည်းအဝေးပြီးနောက်တက္ကသိုလ်နန်းစီဒီယန်ဆရာဆရာမနဲ့ဝန်ထမ်းတချို့ကျောင်းတွင်းနေထိုင်လို့မရတဲ့အတွက်ကျောင်းပြင်ပရှိနီးစပ်ရာဆွေမျိုးနေအိမ်တွေနဲ့အသည့်နေအိမ်တွေမှာပြောင်းရွှေ့နေထိုင်တာတွေရှိလာတယ်လို့ NAM CDN အတိုင်းဝိုင်းကပြောပါတယ်။ຫນွေဦးတော်လိုင်းရေးမှာပါဝင်နေတဲ့မော်လမြိုင်တက္ကသိုလ်ကျောင်းသားများတမကဥက္ကဋ္ဌမင်းတန်စင်ဦးကတော့တော်လိုင်းရင်အင်အားစုတွေဘက်ကမော်လမြိုင်တက္ကသိုလ်ကိုချင်းချောက်တာမရှိသလို NAM CDN ဝန်ထမ်းတွေအနေနဲ့ကိုယ်လိပ်ပြာကိုလုံးဖို့လိုတယ်လို့မှတ်ချက်ပြုပါတယ်။တော်လိုင်းရင်အင်အားစုနဲ့ PDF ပဲပြုစုပါနော်။တော်လိုင်းလူငယ်ရအကုန်လုံးပါပါတယ်။ဟုတ်လား။ကျွန်တော်တော့ချင်းချောင်းမှာတော့မဟုတ်ပါဘူး။ဒါပေမဲ့ဟိုဟဲ့ကျွန်တော်လည်းကြားတယ်။ဟိုရေးပေါ်စီစီခေါ်တယ်ပေါ့နော်။ရေးပေါ်စီစီခေါ်တယ်။နောက်ခဏတော့အဲ့ဒါ3ပြချက်လေးတော့ရှိတယ်။သူတို့ကလည်းခဏတော့ချင်းချောင်းတာမဟုတ်ဘူးနော်။ဒါပေမဲ့ဟိုကျွန်တော်ရင်းရပြောခဲ့သလိုပဲလေ။ဟိုကိုလိပ်ပြကိုလုံလို့လေ။ဆိုရင်ကအခုသူတို့လှုပ်ရှားနေကြတဲ့အခါတခုကသူတို့လိပ်ပြသူတို့မလို့လို့ပဲ။ဒီကမှသူတို့အတက်အွေစီစီကိုချင်းချောင်းတာလည်းမရှိဘူး။တက္ကသိုလ်တက္ကသိုလ်ထဲမှာသူတို့ရှိနေတဲ့အတွက်လည်းဟိုသွားပြီးတော့လှုပ်ဆောင်ဒီလိုအန်ဒီတစ်စိမ့်နေရင်လို့ဆိုရင်လည်းမရှိဘူး။ဒါကြောင့်ကျွန်တော်တို့မှာကျွန်တော်ရဲ့ဒီပညာရေးဆိုင်ရာဒီနေ့ဒီကနေ့ရဲ့ကျွန်တော်တို့လက်ရှိဟိုတွားရပါတော့။လက်ရှိမှာတော့စစ်ကောင်စီခန့်မော်လမြိုင်တက္ကသိုလ်အာဏာပိုင်တွေဟာတက္ကသိုလ်ဝန်ထမ်းတွေကိုဘယ်သူမှအပြင်မထွက်ဖို့ပိတ်ပင်ထားသလိုဝန်ထမ်းတွေအနေနဲ့မိမိလုံခြုံရေးတာဝန်ယူဖို့လုံခြုံရေးသတိအသိရှိကြဖို့ညွှန်ကြားထားတာပါ။ဒါအပြင်တက္ကသိုလ်အတွင်းရှိမေဂျာအလိုက်ဌာနအသီးသီးမှလည်းတပ်ဆင်ထားတဲ့ CCTV ကင်မရာတွေကနေအမြဲမပြတ်စောင့်ကြည့်ဖို့နဲ့မတင်ကြတဲ့သူတွေတွေ့ရှိပါကလည်းတပ်ဆိုင်ရာအစဉ်အဆက်ကိုအမြန်ဆုံးတင်ပြဖို့ညွှန်ကြားထားတာဖြစ်ပါတယ်။ Lycor တက္ကသိုလ်သိမ့်ပိုက်ခံရပြီးနောက် Lycor နဲ့ Lasho တက္ကသိုလ်တွေရဲ့အဝေးတင်ဆမ်ဝဲတွေကိုလည်းရက်ရွှေဆိုင်းလိုက်တယ်လို့စစ်ကောင်စီကကြေညာထားပါတယ်။ခုနားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။